ငါကျွန်တော်အားလုံးပဲမင်္ဂလာပါ Animask Enemy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ဆက်ပေးမယ့် Enemy ကတော့ Chainsaw Man Season 1ရဲ့ Episode 7 Man ဖြစ်ပါတယ် Episode 7ရဲ့အစမှာတော့မိဆာစီခုန်ဆင်းသွားတဲ့ Denji ကိုသူတို့အားလုံးလည်းဝမ်းကြည့်နေကြပြီ Denji ကအောက်ကိုရောက်တော့မိဆာရဲ့ပါဇက်ထဲကိုတန်းရောက်သွားတယ်အဲ့ဒါကိုမြင်တဲ့ Kobeni က Denji တည်ပြီးလို့ထင်နေပေမဲ့မိဆာရဲ့ပါဇက်ထဲကနေလှော့ရည်နဲ့ထွက်လာတော့သူတို့အားလုံးအံ့ဩသွားကြတယ်မိဆာလည်းဒန်ဂျီအသက်ရှင်နေသေးတာကိုမြင်ပြီးသူ့ရဲ့လက်တွေကိုအသုံးပြုကဒန်ဂျီရဲ့လက်ကိုချိုးလိုက်တယ်။ဒန်ဂျီလည်းနှာလို့អော်လိုက်ပေမဲ့မိဆာကိုသူ့ရဲ့လွှားတွေနဲ့ထိုးလိုက်တယ်။မိဆာကတော့သူ့ရဲ့နှလုံးကဒီမှာမရှိတာကြောင့်ဒန်ဂျီရဲ့လွှားတွေကအသုံးမဝင်ဘူးလို့ပြောနေပေမဲ့ဒန်ဂျီကတော့ယူနေတဲ့လူတယောက်လိုပဲရှင်နေရင်းနဲ့မိဆာကိုလွှားတွေနဲ့ဆက်ပိုင်းနေခဲ့တယ်။အီမန်နိုတို့လည်းဒန်ဂျီကိုမိဆာလိုပဲလို့ပြောပြီးပါဝါကဒန်ဂျီသာသူ့တွေဆက်ဆုံးရှုံးနေရင်သူ့ရဲ့လွှားတွေပျောက်သွားမှာဖြစ်တာကြောင့်အသက်အန္တရာယ်ရှိကြောင်းပြောတယ်။မိဆာကလည်းဒန်ဂျီကိုအဆက်မပြတ်တိုက်ခိုက်နေခဲ့ပြီးဒန်ဂျီကတဖြည်းဖြည်းအားနည်းလာတာကြောင့်အမီးရခိုက်ပြီးဒန်ဂျီကိုဖမ်းချုပ်လိုက်တယ်။မိဆာရဲ့ကြိုက်ချက်ကြောင့်ဒန်ဂျီသူရဲ့အမကြီးဆုံချုံသွားကသူရဲ့လွှားတွေလည်းပြန်ဝင်သွားတယ်မိဆာလည်းသူနိုင်ပြီလို့ထင်ကဒန်ဂျီကိုတေဆန်းလို့ပြောနေခဲ့ပြီးအဲ့ချိန်မှာဒန်ဂျီကမိဆာကိုပြန်ကြိုက်ကသူရဲ့သွေးကိုတောက်လိုက်တယ်ဒန်ဂျီလည်းသူရဲ့လွှားတွေကိုပြန်ထုတ်နိုင်ခဲ့ပြီးဒန်ဂျီကမင်းရဲ့သွေးကရတာမရှိလဲမင်းရဲ့နာကျင်နေတဲ့ပုံကိုကြည့်ပြီးတောက်ရတာကစတော်ဘယ်ရီယူလိုပဲကောင်းတယ်လို့ပြောကမိဆာကိုဆက်ပိုင်းနေခဲ့တယ်အဲ့ဒါကိုမြင်တဲ့ဟီမန်တို့လည်းမိဆာတွေကြောက်ရတဲ့မိဆာမိုးဆိုးတွေနဲ့ပတ်သက်ပြီးသူစီနီယာပြပြဘူးတာကိုပြန်တည်ရသွားတယ်သူစီနီယာရဲ့ပြောစကားအရပုံမှန်လူတွေကမိဆာနဲ့တိုက်ခိုက်ရင်ကြောက်တတ်တဲ့စိတ်ကရှိနေပြီးအဲ့ကြောက်စိတ်ကပဲမိဆာတွေကိုပုံမတမအောင်လုပ်နေကြောင်းနဲ့မိဆာတွေကပုံမှန်လူတွေအတွေ့ကိုခံမှန်းနိုင်တာကြောင့်သူတို့ကိုအတားအလီအနိုင်ယူနိုင်ကြောင်းပြောတယ်။ဒါပေမဲ့ယူနေတဲ့လူတွေကတော့ဘာတွေတွေးနေလဲဆိုတာမိဆာတွေလည်းမခံမှန်းနိုင်တာကြောင့်သူတို့ကအဲ့လိုလူတွေကိုကြောက်ရွံ့ကြောင်းပြောပြတယ်။ဟီမန်နိုလည်းဒန်ဂျီကိုကြည့်ပြီးသူ့လိုယူတွတ်တဲ့လူကိုပထမဆုံးမြင်ဝူးတာကြောင့်ဒန်ဂျီသာဂန်ဒီဖဲကိုနှိမ်နဲ့နိုင်မဲ့လူလို့ထင်သွားတယ်။တစ်ဖက်မှာတော့ဒန်ဂျီလည်းမိဆာကိုပိုင်းလိုက်သူ့ရဲ့သွေးကိုတောက်လိုက်နဲ့အဆက်မပြတ်တိုက်ခိုက်နေခဲ့ပြီးသုံးရမြောက်တဲ့နေ့မှာတော့မိဆာရဲ့နှလုံးကိုရှာတွေ့ကမိဆာကိုတတ်လိုက်နိုင်ခဲ့တယ်။မိဆာကိုနှိမ်နှင်းပြီးတဲ့နောက်မှာသူတို့လည်းမိဆာမှာရှိတဲ့ကြီးစံကိုယူကဟိုတယ်ထဲကထွက်လာခဲ့တယ်။ဟိုတယ်အပြင်ရောက်တော့ဒန်ဂျီလည်းမိဆာနဲ့သုံးရလုံးအဆက်ပြတ်တိုက်ခိုက်ခဲ့တာကြောင့်ပင်မမီအိပ်ပျော်သွားတယ်။အဲဒါကြောင့်ဟီမန်နိုနဲ့ပါဝါလည်းဒန်ဂျီနဲ့အာကီကိုစေယုံပို့ဖို့သွားပြီးတနည်းအားကိုတော့အခုကိစ္စနဲ့ပတ်သက်ပြီးရုံးကိုသွားကအစီရင်ခံတင်ပြဖို့ပြောတယ်။နောက်နောက်ခန်းရောက်တော့ဟီမန်နိုနဲ့အာကီလည်းမိဆာတွေကိုနှိမ်နှင်းပြီးလူသစ်တွေအတွက်ချူဆူပွဲလုပ်ဖို့တိုင်ပင်နေတာကိုတွေ့ရမှာပဲဖြစ်တယ်။အဲဒီမှာအာကီကမိဆာဆီမှာရှိတဲ့ဂန်ဒီဖဲရဲ့ကြီးစံအပိုင်းစာကိုထုတ်ပြီးတကယ်လို့ညစာစားပွဲလုပ်မယ်ဆိုရင်ဒီပတ်လုပ်ဖို့ပြောတယ်။ဟီမန်နိုကဘာလို့လဲမေးတော့နောက်ပတ်ကျရင်မာကီမာကအလုပ်ကိစ္စနဲ့ခီးတော့မှဖြစ်တာကြောင့်ဒီပတ်တွင်လုံးမှာမာကီမာကလာမှာဖြစ်တယ်လို့ပြောပြပြီးကဲ၍မာကီမာလာခဲ့ရင်မိဆာတွေကဘာကြောင့်ဒန်ဂျီကိုသိစေချင်နေကြလဲဆိုတာမေးဖို့ဆုံးဖြတ်လိုက်တယ်။နောက်တစ်ခါမှာတော့သူတို့ဟာညစာစားပွဲကိုစတင်နေကြပြီးကြောင်နဲ့တယောက်စကားပြောလိုက်စားလိုက်တောက်လိုက်လုပ်နေကြကအဲ့ဒီမှာဒန်ဂျီကတော့ဟင်းမာဘူမီနီကိုဖတ်ကြည့်လိုက်တော့ခစ်ဆိုတဲ့စကားလုံးကိုတွင်းမိပြီးဟီမန်နိုရဲ့စုကိုတတိယကဟီမန်နိုကိုအနမ်းဘယ်တော့ပေးမှလဲလို့မေးလိုက်တယ်။ဟီမန်နိုကသူလက်ရှက်တာမို့လို့အရက်တောက်ပြီးမူးသွားရင်ပေးမယ်လို့ပြောပြီးသူအဲ့လိုနမ်းပြီးသွားရင်ဒန်ဂျီကိုတပ်ဖို့ကြိုးစားခဲ့တာတွေကိုခွင့်လွှတ်ပေးဖို့ပြောတယ်။ဒန်ဂျီလည်းခွင့်လွှတ်တယ်လို့ပြောလိုက်တယ်။ဒန်ဂျီလည်းဟီမန်နိုပီယာတောက်နေတာကိုကြည့်ပြီးသူဒီနေ့အနမ်းခံရတော့မှာပဲလို့ပြောလိုက်ချိန်မှာမကီမာကရောက်လာခဲ့တယ်။မကီမာကပဲဒန်ဂျီဒီနေ့ဘယ်သူနဲ့နမ်းမလဲလို့မေးတော့မနမ်းဘူးလို့ညှင်းလိုက်ပြီးဟီမန်နိုကသူနဲ့မနမ်းတော့ဘူးလားပြောတော့နမ်းမယ်လို့ပြန်ဖြေလိုက်တယ်။ဒန်ဂျီလည်းသူဟီမန်နိုနဲ့နမ်းတာကိုမကီမာကိုမမြင်စေချင်တာကြောင့်စကားလမ်းကြောင်းလွဲကသူဂန်ဒီဖဲရဲ့ကြီးစံကိုရှေ့ခဲ့ကြောင်းပြောတော့မကီမာကလည်းရှေ့ကျလိုက်တယ်။အာကီကမိဆာတွေဟာဘာကြောင့်ဒန်ဂျီကိုတတ်ချင်နေတာလဲမေးတော့မကီမာကပီယာကိုသူ့ထက်ပိုတောက်နိုင်ရင်ပြောပြမယ်လို့ပြောတယ်။အာကီလည်းပီယာတောက်ဖို့ပြင်ဆင်လိုက်ပြီးဟီမန်နိုကပီယာကိုသူ့လက်တောက်မယ်လို့ပြောတယ်။ဒန်ဂျီနဲ့ပါဝါကအမီးတွေရှယ်မာနေပြီးခဏနေတော့အာကီနဲ့ဟီမန်နိုလည်းမှောက်သွားခဲ့ကမာကီမာကတော့ဘီယာကိုထပ်မပြီးတောက်နေခဲ့တယ်။အဲ့မှာပဲဟီမန်နိုကဘေးမှာရှိတဲ့ဒန်ဂျီကိုစာနှန်းရင်းနဲ့ဒန်ဂျီရဲ့ပါဇက်ထဲကိုအန်ချလိုက်တော့အလုံးကဝိုင်းလောင်လာတယ်။အဲ့နောက်မှာဒန်ဂျီလည်းအင်သာကိုသွားပြီးစားသမျှကိုပြန်အန်ထုတ်ကသူ့ရဲ့ပထမဆုံးအနမ်းကဒီလိုမျိုးဖြစ်သွားခဲ့တာကြောင့်အယံဝန်းနေနေခဲ့တယ်။ညစာစားဝယ်ပြီးသွားတဲ့နောက်မှာတော့သူတို့လည်းလူစုခွဲပြန်ကြရင်းနဲ့ဟီမန်နိုကတော့ဒန်ဂျီကိုသူ့ရဲ့အိမ်ကိုခေါ်သွားခဲ့တယ်။ဒန်ဂျီလည်းအမူးပြည့်ပြီးနိုးလာတော့ဟီမန်နိုကနှခမ်းလေးတွေကိုကစားနေပြီးလုံမလားလို့မေးလိုက်ရင်းနဲ့ Episode 7လည်းပြီးဆုံးသွားခဲ့တယ်။အဆုံးလို့ကြည့်ရှုပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။